ပါလီဇောပါဒီကနေ့ဇူလိုင်လ15ရက်နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မုခါမုန်တိုင်းတိုက်ခတ်ခဲ့တာနလားပြည့်ခဲ့ပေမဲ့အရေးပေါ်အကူအညီတွေလိုအပ်နေသေးပေလို့မုခါဆိုက်ကလုန်းမုန်တိုင်းတန်တင်အာရခအရေးပေါ်ကီစီနဲ့ပြန်လည်နေရာရှာထားရေးကော်မတီကထုတ်ပြန်လိုက်တဲ့သတင်းPosco International Company နဲ့ရွှေရောင်မြတ်တာ Foundation တို့ပူးပေါင်းပြီးမုန်တိုင်းတင်တင်ရခိုင်ပြည်သူတွေအတွက်လူဒန်းနေတယ်ဆိုတဲ့သတင်း။လာရှုမြို့မှဈေးမှာဒီကနေ့မနက်ကပေါက်ကွဲမှုဖြစ်ပွားလို့လူ၁၀ယောက်ထက်မနည်းထိခိုက်ဒဏ်ရာရခဲ့တယ်ဆိုတဲ့သတင်းစားတဲ့သတင်းတွေပါဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်။မုခါမုန်တိုင်းတိုက်ခတ်ခဲ့တာနလားပြည့်ခဲ့ပြီဖြစ်ပေမဲ့ရခိုင်ဒေသမှာတော့ပြန်လည်ထူထောင်ရေးတွေလိုအပ်နေတဲ့အပြင်အရေးပေါ်အကူအညီတွေလည်းလိုအပ်နေသေးပေလို့မုခါဆိုက်ကလုန်းမုန်တိုင်းတန်တင်အရခအရေးပေါ်ကီစီရေးနဲ့ပြန်လည်နေရာရှာထားရေးကော်မတီ ERCA ကဇူလိုင်လ14ရက်နေ့ကထုတ်ပြန်လိုက်ပါရီအရေးပေါ်အကူအညီတွေနဲ့အတူပြန်လည်ထူထောင်ရေးလုပ်ငန်းတွေအများကြီးရှိနေသေးလို့လူသားချင်းစာနာထောက်ထားတဲ့အကူအညီတွေကိုတက်နိုင်တဲ့ဘက်ကဆက်ပြီးကူညီပေးဖို့လေ ERCA ကတောင်းခံထားပါရီမုန်တိုင်းရပြီးနှစ်လအတွင်းမှာပဲအမိုးအကာအောက်ရောက်သူပမာဏဟာ85ရာခိုင်နှုန်းအထက်မှာရှိခဲ့ပြီးကြံနေသူတွေကိုလည်းအမိုးအကာအောက်အမြန်ဆုံးရောက်နိုင်ဖို့ဆက်လက်ကြိုးစားနေတယ်လို့လည်းပါရှိပါရယ်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့အင်ဆောက်ပစ္စည်းတွေဆန်စီစားအဆရှိတဲ့အခြေခံစားကုန်တွေဈေးဝါတွေကိုဈေးနှုန်းအဆမတန်မြင့်တင်ရောက်လာပြီးမလုပ်ကြဖို့လည်းအထူးတိုက်တွန်းထားပါရယ်ရှင်မိုးခါမုန်တိုင်းတန်ခံခဲ့ရတဲ့ရခိုင်ပြည်သူတွေအတွက် Posco International Company နဲ့ရွှေရောင်မြစ်တာ Foundation တို့ပူးပေါင်းပြီးတူပြားအချက်6000ဆန်အိတ်6000နဲ့စာနေအိတ်ခါတွေကိုလူဒန်းနေတယ်လို့သိရပါတယ်။အဲ့ဒီအထေကတူပြားတွေကိုရတိတော်မြို့နယ်အငူမော်ဒေတာကတအိမ်ကိုဆေချက်စီလူဒန်းထားပြီးမင်းညိုတော့ရောအတွက်ဆန်စီပေးခောက်ဆွေးချောင်းနဲ့တာပွန်လီစာတွေကိုလည်းလူဒန်းထားတယ်လို့ရွှေရောင်မြစ်တာဖောင်ဒေးရှင်းဥက္ကဋ္ဌဦးမင်းထေဝါကပြောပါတယ်။ဆန်အိတ်တွေကိုတော့ဇူလိုင်လ16ရက်နေ့မှာစစ်တွေမြို့ကမိသားစုတစုကိုဆန်တောင်ကြစီတိုကင်စနစ်နဲ့လူဒန်းမှာဖြစ်ပြီးပေါတော့မြို့နေမှာလေအခုလိုဆက်ပြီးလူဒန်းမေးလို့လေးသိရပါရယ်ရွှေရောင်မြစ်တာဖောင်ဒေးရှင်းဟာရခိုင်ပြည်နယ်ထဲမှာအရေးပေါ်လူမှုကွန်ရက်ကစီရေးလုပ်နေတဲ့အဖွဲ့အစည်းဖြစ်ပြီး Posco International Company ကတော့ကြောက်ဖြူမြို့ရွှေတဘဝဓာတ်ငွေလုပ်ငန်းလုပ်နေတဲ့နိုင်ငံတကာကုမ္ပဏီတစ်ခုလေးဖြစ်ပါရယ်ပြီးခဲ့တဲ့မေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မုခါမုန်တိုင်းအတွင်းမှာလူပေါင်း140ကျော်သေဆုံးပြီးတိမ်းနဲ့ရှိတဲ့ပြည်သူတွေအိုးမေးအိမ်မေးဖြစ်ခဲ့ရပါရယ်စစ်တွေပုံနှကျွန်းရတိတောင်ဗုဒ္ဓတောင်မောင်တော်ကြောက်တော်မရာဦးမင်းပြားမြေပုံနဲ့ပေါတော်မြို့နေတို့မှာထိခိုက်ပျက်စီးမှု90ရာခိုင်နှုန်းအထိရှိခဲ့ပါသည်မုန်တိုင်းပြီးခဲ့တာနလားတီတီပြည့်ပြီဖြစ်ပေမဲ့လေအဲ့ဒီမြို့နေတွေဟာလက်ရှိအချိန်အထိပြန်လည်နလန်မထူနိုင်သေးဘူးလို့လေးသိရပါသည်ရခိုင်မျိုးသားပါတီ ANP ကိုစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကအခုချိန်ထိပါတီမဲ့ပုံတင်ခွင့်မပြုသေးလို့ပါတီရဲ့လုပ်ငန်းတွေအလုံးရဆိုင်ထားရတယ်လို့အဲ့ဒီပါတီရဲ့ဥက္ကဋ္ဌဥတာထွန်းလာကနရင်းစရာကိုပြောပါရီအဲပါတီပြတ်ပုံတော့မဖြစ်သေးတော့ကတော့အဲလောလောဆယ်ကတော့ခိုင်းဒါဆိုကလေးပါတီလုပ်ငန်းတွေရောကအဲရက်ဆိုင်ထားရတယ်ဒီပြီးပါလောလောဆယ်ကတော့အဲရက်ဆိုင်တော့လုပ်ငန်းဆိုကပါတီတော့လုပ်ငန်းတွေကိုတော့မရက်ဆိုင်ထားရတယ်ဒီရခိုင်ပြည်နယ်အခြေစိုက်နိုင်ငံရေးပါတီ6ခုအထက်ကပါတီ5ခုကိုပဲ UEC ကမဲ့ပုံတင်ခွင့်ချပေးထားပြီး ANP ပါတီကတော့ပါတီမဲ့ပုံတင်ခွင့်တော့မရသေးဘူးလို့ပြောပါရီပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့ကစစ်ကောင်စီလက်အောက်ခံ UEC ကနိုင်ငံရေးပါတီများမဲ့ပုံတင်ချင်းဆိုင်ရာဥပဒေအသစ်ကိုထုတ်ပြန်ခဲ့ပြီးနိုင်ငံရေးပါတီတွေကိုပြန်လည်မဲ့ပုံတင်လျှောက်ထားကြဖို့ဖိတ်ခေါ်ခဲ့ပါရီရခိုင်မျိုးသားပါတီ ANP ရခိုင်ဥဆောင်ပါတီ AFP မြူတိုင်းသားပါတီ MNP မြူတိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီ MNDP ခမည်မျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီနဲ့ရခိုင်ပြည်နယ်အမျိုးသားအင်အားစုပါတီ RSNUP တို့ဟာ UEC ထံမှပါတီမဲ့ပုံတင်ခွင့်အသီးသီးလျှောက်ထားခဲ့ကြပါသည်ရခိုင်ပြည်နယ်ထဲကမဲ့ပုံတင်ခွင့်လျှောက်ထားခဲ့ကြတဲ့ပါတီတွေအထက်မှမြူတိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီ MNDP ကိုဇူလိုင်လ3ရက်နေ့ခမည်မျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကိုမေလ5ရက်နေ့မြူတိုင်းသားပါတီ MNP ကိုမေလ4ရက်နေ့ရခိုင်ဥဆောင်ပါတီ AFP နဲ့ရခိုင်ပြည်နယ်အမျိုးသားအင်အားစုပါတီ RSNUP တို့ကိုမေလ4ရက်နေ့တွေက UEC ကနေမဲ့ပုံတင်ခွင့်ပြုထားပြီးဖြစ်တယ်လို့သိရပါတယ်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်
เชฟยิมยาวไปลาชุมยูมาซีทีกาสวิตเทชวิสัยชีมาดินี่มันก็ปากวิมุปจิบวาลูลูซียาวเทมันนี่ที่ใครเดียร์ยาเคบีเอริเทกาในยาวสุยยาริลูดิตาแคนรีซิกาเนติยาบารีดิตาแคนรีเย็บยอบยาเชียร์ดินี่มันก็ชินายลามาสวิตเทชวิสัยชีนามาเยทารีซากิกาเนปากวิเคราพิบีเอริชวิสัยงาลูดิชูฮาที่ใครเดียร์ยาเคจาราพิเตลูปยอบารีပောက်ကွေးမှုဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာကြပြီးအနာပံဝင်းကြီးနဲ့ CCTV ရဲ့မှတ်တမ်းတွေကနေစစ်ဆေးတာတွေလုပ်ခဲ့ကြတယ်လို့လေးသိရပါတယ်။ထိခိုက်ဒဏ်ရာရခဲ့တဲ့သူတွေကိုလေလာရှိုးမျိုးကပရိတ်တလူမှုကူညီရေးအသင်းအဖွဲ့ဝင်တွေနဲ့တာဝန်ရှိသူတွေကလာရှိုးစည်းရုံးကိုပို့ဆောင်ပေးခဲ့ကြတယ်လို့လေးသိရပါတယ်။ပြီးခဲ့တဲ့တောက်ကြာနေကစက်သက်ပြစ်လွတ်ခဲ့တဲ့ဂျပန်အာဂါတာအေဂျင်စီရဲ့ဒုံးပြန်စက်သက်ပြစ်လွတ်မှုဟာမအောင်မြင်ဘဲနဲ့အင်ဂျင်ပေါက်ကွေးပျက်စီးခဲ့တယ်လို့ဂျပန်နိုင်ငံပညာရေးသိပ္ပံနဲ့နီးပညာဝန်ကြီးဌာနရဲ့အရာရှိတစ်ယောက်ကပြောပါရီဂျပန်နိုင်ငံဒုံးပြန်စက်သက်စခန်းကဂျပန်အာဂါတာစူးစမ်းလေ့လာရေးအေဂျင်စီရဲ့ Espilon S အင်ဂျင်ပေါက်ကွေးမှုဟာအရင်ကစက်သက်ပြစ်လွတ်မှုတွေမှာလေပေါက်ကွေးပျက်စီးခဲ့တာတွေနဲ့ကြုံတွေ့ခဲ့ရလို့ဂျပန်နိုင်ငံ၏အာဂါတာမျောမှန်းချက်ကိုများစွာထိခိုက်မေးမိစေခဲ့တယ်လို့လေဆိုထားပါရီစက်သက်ပြစ်လွတ်ပြီးတမနစ်အကြာမှာပဲဖြစ်ပေါ်ခဲ့ပြီးဒုတိယအဆင့်အင်ဂျင်ပေါက်ကွေးသွားခဲ့တယ်လို့အဲ့ဒီအရာရှိကပြောပါရီရုပ်သံသတင်းဖော်ပြချက်မှာဆိုရင်ပေါက်ကွေးစဉ်ကထွက်ပေါ်လာတဲ့မီးတောက်ကြီးနဲ့အတူအဆောက်အဦငယ်တစ်ခုမီးလောင်သွားပြီးအမိုးတွေပါလွှင့်ထွက်သွားခဲ့ပုံကိုမြင်တွေ့ခဲ့ရပါရီပိကရဲမက်ရှလာတို့ကလေဂျပန်အာဂါတာစူးစမ်းလေ့လာရေးအေဂျင်စီရဲ့ H3 ဒုံးမြေဟာဒုတိယအဆင့်အင်ဂျင်အလုံးမလုံးလို့စက်သက်လွတ်တင်ပြီးမကြာမီမှာပဲဖောက်ခွေးဖြက်စီပြစ်ခဲ့ရတယ်လို့လေ့သိရပါတယ်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narinzara ရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။